นี่พุทธะอัลลอฮ์ศาสนาเราเนี่ยนัดเอาไว้จะเช่าเสตองคุพุทธะอัลมาศาสนาเราเนี่ยนัดเอาเช่าอย่าเชื่อคุก็จะตีกี้ดังต้องอย่าเชื่อเสตคุเนี่ยจะป้องลาสันเตียกรณ์เนี่ยนัดเอาเนี่ยเบาริลันเสตตาวงยะแต่ในวันวันนี้ญาจารย์เชื่อย้อมโยตกังก้อมโยจะตีสับศาสนาเป็นมโนจีอัตนาเอตัตตาเมตตาปิญญาอาคังจะเด็ดแต่ว่าเรามาฟังดูเราฟังดูนี่ญาญาปองสุเวเจมปะปิโลอาตะธรรมปุจามงคลกังโมอาจังมีกังโมเตยะจุจะปิโลอาตะจะเรคามาอมัยยะเวภิเพียงธรรมดานะธรรมะและสังฆะภิเพียงโหมยะเวภิเพียงหัจจะตะสิทธัตติญัยโกบัญชัยကိုယ်เองတည်းမှာอยู่ထားလဲဆိုတဲ့တရားတဏှာဖြင့်စိတ်ထားတည်ငြိမ်ကိုယ်ပိုင်ချိန်ကိုယ်စိတ်ဖြင့်သာอยู่ထားလဲဒီလိုပြောလဲရတာဖြစ်ကတော့စိတ်ထားတည်ငြိမ်တဲ့ကိုယ်ပိုင်ချိန်ရဖို့ကအရေးကြီးဆုံးပါဘုရားရှင်တော့ပြောဆုံးဟောတဲ့စေတနာစကားလေးအပမာရိနသံပါတိထဘေခွေပြိသရိပါจิตတာจิตတမီတော့တောမန်တရားချစ်ခင်စုကောင်းဝင်တဲ့จิตတာတဲ့จิตတမီတော့ဒီအပမာရိနမမေမလျော့မပေါ်မစားတကြွလို့ချာအပမာရတရားဖြင့်ကတဘကိစ္စနိတခတ်တော့သူပြုဝဲကိစ္စဟုတမြတော့ကိုသံပါရိထစိတ်ထားတည်ငြိမ်ကိုယ်ပိုင်ခြင်းကိုကောင်းမှုတောင်းဆောင်အားဆောင်ပါကောင်းစွာမတွေ့ပြီးပြီးဆုံးကြစေကုန်ရသတည်းသာသာသာဘိဇဗောင်းသူတော်ကောင်းဒီတွေ့နေရတာကဘုရားသဒ္ဒနာတံပတ္တိခေတဏ္ဍာတိုင်းမှာမရှိဘူးနေရာတေတာတိုင်းမှာလည်းမရှိဘူးလူတိုင်းလည်းတွေ့ရတာမဟုတ်ဘူးပုံကံသိကြီးတဲ့ပုဂ္ဂိုလ်များသာတွေ့ကြုံဝင်ရတဲ့ဘုရားသဒ္ဒတံပတ္တိခေသာသနာတော်များကြီးနဲ့တကယ်တွေ့ပြီဆိုတဲ့အခါမှာသဒ္ဒနာမရှိတဲ့နေရာမှာနှစ်ပေါင်းတရားအသက်ရှိနေရတာတဲ့သဒ္ဒနာရှိတဲ့နေရာမှာတရားတဲ့အသက်ရှင်ရတာကပိုပြီးမြတ်ပါတယ်အားပါတယ်ဒုက္ခတွေကျွတ်လွတ်သွားအောင်ရုံဖို့ကိလေသာတွေကျွတ်လွတ်သွားအောင်ကျန်သုံးဖို့အခွင့်အရေးကောင်းနေအားရတဲ့ကောင်းတယ်ဒီလိုရတာတဲ့ဥစ္စာကအခါတည်းမှာအမြင့်မြတ်ဆုံးအခါအခွင့်နေတဲ့မှာအမြင့်မြတ်ဆုံးတော့အခွင့်တပ်ထံတရားလုံးလည်းဆင်းပြီးခံလာခဲ့ရတဲ့ဒုက္ခတွေကိလေသာတွေအလုံးလွန်ငင်ဖို့ရတော့လမ်းမှာရှင်းရှင်းကြီးရှင်းနေပါလေဗျအဲ့လိုအကောင်းအောင်အခါကောင်းနဲ့တွေ့ရတဲ့အခါမှာအရေးကြီးတာကကိုယ်ပိုင်ချိန်ရဖို့အရေးကြီးတယ်ကိုယ်တော်လောက်ကြအောင်လေလို့ဆိုလိုက်ရင်အားဘူးဗျလုံတရားရှုံးလို့ဗျကိုယ်တော်လောက်ဖို့ချိန်ကမရသေးဘူးဗျစသည်ဖြင့်ပြောပြကြတယ်လေမနောအဲ့ဒီစကားတွေကကိုယ်မှာကိုယ်ပိုင်ချင်းပြောက်တဲ့ပုဂ္ဂိုလ်ကြီးပြောတဲ့စကားပါဗျ။မဟုတ်ဘူးလှုပ်ရှုပ်တဲ့
ကိုယ်တော်တော့ဘုအချိန်မရသေးဘူးအဲ့ဒီစကလုံးသုံးတာကကိုမှကိုပိုင်ချိန်ပြောင်းနေတဲ့ပုဂ္ဂိုလ်များပြောတဲ့စကားပါအဲ့လိုလားဆိုကိုပိုင်ချိန်မှာတော့ခဏခဏပြောင်းနေမှာပဲလေအရေးကြီးလို့အပ်တာကိုပိုင်ချိန်မှုလို့အပ်တာကိုပိုင်ချင်းဆိုတာစိတ်ထားတည်ငြိမ်ကိုပိုင်ချင်းသီလသမာဓိပညာဆိုတဲ့တရားလုံးပါမှာအလဲပေါ်ကသမာဓိဆိုတဲ့တရားပါအဲ့ဒီတရားတော့ကိုပိုင်ချင်းကိုဖော်ထုတ်တယ်ကိုပိုင်စိတ်ကိုဖော်ထုတ်တယ်ကိုရဲ့အာဟာကိုရဆုံးနိဗ္ဗာန်တိုင်တိသောသောကုဏ္ဏတကောခေါ်လိုက်ပြီးတော့ကျေးဇူးပြုနေမဲ့ကုသိုလ်ကောင်းမှုတရားရရှိရတဲ့ကကိုယ်ပိုင်ပြည့်တဲ့ကုသိုလ်ရဖို့မှာကိုယ်ပိုင်ချင်းရဖို့အရေးကြီးတာဓမ္မရဲ့ဖိခေါ်တန်လေးလည်းနားထောင်ကြည့်ဖို့အာကုမလို့တိဖို့လို့ဒီဘာအချင်းမတောင်းဘူးလေအတိတရားတောင်းတာအာဖို့မလို့တိဖို့လို့ဒီအတိတရားသာရှိမဲ့ဆိုရင်ကိုယ်စင်မှာရှိနေတဲ့အရာတွေအလုံးဟာကုသမဖြစ်နိုင်တဲ့အရာပါတစ်ခုမှမရှိဘူးရာအလုံးကုသဖြစ်နိုင်တယ်ကိုရှိတဲ့အရာအလုံးကကုသရဲ့ကုန်ကျန်ပစ္စည်းတွေဓမ္မရဲ့ကုန်ကျန်ပစ္စည်းတွေကြီးပါသာဝဏီတွေအလုံးဓမ္မရဲ့ကုန်ကျန်တွေစီဝါရည်ရည်အာရုံဓမ္မရဲ့ကုံဉဏ်နေကိုခန္ဓာကြီးတစ်ခုလုံးဓမ္မရဲ့ကုံဉဏ်နေကိုနေစဉ်ရှာဖွေဆူဆောင်နေတဲ့စီဝါဥစ္စာအလုံးဓမ္မရဲ့ကုံဉဏ်နေအတိနိလပေါင်းစားရမယ်ဆိုရင်တော့အာကုစီယဓမ္မဆောင်အားဒီအချိန်မီပေါ်လာနိုင်တဲ့ဓမ္မကုံဉဏ်နေပါရဲ့အာရုံရည်ကြာကိုယ်ပိုင်ချင်းလိုတဲ့လောကမှာပဲချိန်အဖို့အတန်ဆုံးလေအခုပဲရောက်နေတဲ့ချိန်အဖို့အတန်ဆုံးပဲလောကမှာပဲအလုံးအရေးအကြီးဆုံးလေအခုလုံးနေတဲ့အလုံးဟာအရေးအကြီးဆုံးပဲအခုတမင်းစားနေတမင်းစားတာအရေးအကြီးဆုံးပဲအခုတမင်းချက်နေတော့ဆိုတမင်းချက်တာအရေးအကြီးဆုံးပဲအခုဈေးရောက်နေဈေးရောက်တဲ့အလောဟာအရေးအကြီးဆုံးပဲအခုလမ်းသွားနေလမ်းသွားနေတာအရေးအကြီးဆုံးပဲအခုနေမကောင်းဖြစ်နေနေမကောင်းတာအရေးအကြီးဆုံးပဲအခုဟိုနေဟိုတာအရေးအကြီးဆုံးပဲအခုလုံနေတဲ့အလောအလောဟာအရေးအကြီးဆုံးအလုပ်ပါအဖို့အတန်းဆုံးတော့အချင်းတည်းရောက်နေစေပစ္စပန်အချင်းအရေးအကြီးဆုံးသောအလုပ်တည်းယခုလုံးနေစေဖြစ်တဲ့အလုပ်အရေးအကြီးဆုံးအလုပ်ပဲအဲ့ဒီအရေးအကြီးဆုံးအလုပ်ထဲမှာကိုတာဝန်ယူမဲ့ဓမ္မဆောင်အားဒီမှလာမှတက်သွန်းတက်ဖို့ပဲရည်ချီတာပါကိုရနေတဲ့အဖို့အတန်းဆုံးအချိန်ထဲမှာကိုတာဝန်ယူမဲ့ဓမ္မဆောင်အားဒီမှလာမှတဲ့တန်တဖို့ပဲရည်ချီတော့ပစ္စုပ္ပန်တရောက်စေမှာမှန်စွာအဖို့အတန်ဆုံးလောကမှာအဖို့အတန်ဆုံးသောအချိန်ဒီပစ္စုပ္ပန်ရောက်နေစေအချိန်သာအဖို့အတန်ဆုံးပါပစ္စုပ္ပန်လည်းဘာမှမကြဘူးလေဖြုတ်ခတ်ဆိုချက်ချင်းဒီကိလေသာသွားတာပဲပစ္စုပ္ပန်ချက်ချင်းအတိတ်ဖြစ်သွားတာကြောက်ရခနာလေးအဖို့တန်ဆုံးပြီးအောင်ပန်းပွားကုဏစေတတည်ငြိမ်မှာပဲရမယ်ဗျာတတိကောင်းမှာပဲရမယ်ဗျာသစ္စာပန်သာရောက်စေမှာမှန်စွာအဖို့တန်ဆုံးပြုလုပ်စေတာအလုံးမှာမှန်စွာအရေးအကြီးဆုံးအရေးအကြီးဆုံးအလုံးဟာလုံးလုံးစေလုံးနေစေလုံးပဲဓမ္မစာနဲ့ပေါင်းစပ်နေရင်ကိုယ်ကိုအကုန်တာဝန်ယူသွားမယ်အလုပ်တွေဖြစ်သွားမယ်
ုလုံးဆက်သာအလုံးမှာမန္တာအရေးအကြီးဆုံးရောက်ဆက်လုံးဆက်သတိဆွဲအမြဲတွင်အောင်တော်ရောက်နေဆက်ပစ္စောပန်လေးဘုရားတော်အမြတ်ဆုံးမှာလုံးနေဆက်လောက်ကလေးတရားပုံထဲဝင်ရောက်ထက်သွင်းပြီးတော့ဆောင်းအားရအမြန်ထုတ်ပါရောက်ဆက်လုံးဆက်တတိဆွဲအမြဲတွင်အောင်တော့မတုံးမိကအပူရဘဝနာ၍အခွင့်ရှုံမတုံးမိရင်ကိလေသာအပူတွေဝင်လာမှာပေါ့အပူတွေဝင်လာတော့ဘဝနာ၍အခွင့်ရှုံအတ္တကုတ္တကအရင်ကြီးမြောင်များစွာနဲ့ရယူခဲ့ရတဲ့ကိုယ့်ရဘုရားဘဝဟာနာသွားမှာပေါ့နင့်နာသွားမှာပေါ့ဆုံးရှုံးသွားမှာပေါ့တစ်စက္ကန့်ဆိုလည်းနေလာမဟုတ်ဘူးတစ်မိနစ်ဆိုလည်းနေလာမဟုတ်ဘူးသာသနာစံပါတိကအချိန်နဲ့ဟာဖုတ်တန်နေတာရောက်ဆက်လုံးဆက်သတိဆွဲအမြဲတွင်အောင်တော့မတုံမိပါအပူရဘဝနာ၍အခွင့်ရှုံးပါလုံးနေလေဗျဘဝနာပွားနေတယ်ခင်များနဲ့ပွားရမှာဘာဝနာမဟုတ်လားဘယ်နဲ့ဘဝနာပွားတယ်လို့ပါတမင်းပွားရတော့မဟုတ်ဗျာသတိလွတ်လွတ်နေတော့ညာကလည်းပြောက်နေတော့တာခင်ဗျာသတိကလွတ်ညာကပြောက်ဆိုတော့ကိလေသာတွေကဝိုင်းပြီးတော့စိတ်ကိုထောင်တူနေစေနေကိလေသာနေစေနေတော့ခန္ဓာဒုက္ခကလည်းအတိညာအောင်ရောက်တာမဟုတ်တော့အများတန်းနေစေနေတော့တာအဲ့လိုနေစေတာခံရတာဖြစ်လို့ဘဝနာပွားတယ်လို့ပြောတာပါတမင်ပွားတာတော့မဟုတ်ပါဘူးလာချင်းမှုတွေပူလောင်မှုတွေကတွတ်တွတ်တွတ်ပွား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 လာနေတဲ့အတွက်ဘာလို့နေရောဗျာဘဝနာပွားနေတယ်လို့ပြောပြတာပါဘဝနာရဲ့အခွင့်ရှုံးအခွင့်အခါတွေရှုံးသွားတယ်ဒီလိုသာသနာနဲ့တစ်ခါတွေ့ချုံရပါတွေ့ချုံပြန်ရပါမယ်အကြောင်းမိမိတို့တို့ဒီမှာပြိတ္တပေါင်းသူတော်ကောင်းတို့မှာအရင်အနည်းတွေအများကြီးဆက်ခဲ့ရတယ်ကဘာလို့သားအများကြီးတွေထဲမှာသဒ္ဒနာနဲ့မတွေ့ရတဲ့လူတွေအများကြီးပါလားဗျာသဒ္ဒနာနဲ့တွေ့ခွင့်ရတဲ့လူကလူနည်းစုလေးရဲ့အတိတ်ကတိတ်ကောင်းတဲ့ပုဂ္ဂိုလ်မှတွေ့ခွင့်ရတာဣတိဇာတိဝင်ရှုံနေအဲ့ဒီအခွင့်ရှင်ရှုံကုန်မှာပေါ့မတုံမိကအပူရဘဝနာရအခွင့်ရှုံအချိန်ကိုထိန်အပူငိမ့်တကယ်အကဲဆုံးအချိန်ကိုထိန်းတာကတတိပါဗျာအပူငိမ့်တာကတတိနေဝရိယအတွဲမှန်းသွားတော့ခုနတော်တဲ့စိတ်ဓာတ်တည်ငြိမ်တဲ့ကမာရီပေါ်လာတာပြောတော့ပါဗျာတကယ်ကဲသွားတယ်လူဘဝတကယ်ကဲတယ်လူဘဝတကယ်ဆိုတာကိုယ်တို့တခုမဟုတ်တခုရလာရမှာပြောတာအထူးအပြင်တော့တိလာကမာရီပညာတိတ်ကတော့ရခြင်းမျက်ဆောင်အားဖြင့်အရှင်ရဲ့အဟုန်နဲ့တက်တက်တို့တို့ပွားပွားပြီးတော့လာနေရမှာမတုံမိကအပူရဘဝနာရဲ့အခွင့်ရှုပ်အချိန်ကိုထိန်အပူငိမ့်တွက်ကင်အကိုက်ဆုံးတတိကောင်းတဲ့ပုဂ္ဂိုလ်ဒီမှာစိတ်ငြိမ့်နေစေညလုံးနံပေါ်နေဘဝတကင်ကဲ့တဲ့ဗျာလူတန်းလူတန်းဘယ်သူမှလကားမနေကြပါဘူးအလုံးလုံးတက်တဲ့အရွယ်အလုံးလုံးနိုင်တဲ့အရွယ်ကစားပြီးတော့တလုံးလုံးတလုံးလုံးအလုံးလုံးနေကြတာပါပဲအလုံးလုံးပဲမဲ့ခုနတတိလိုသမာဓိလိုဉာဏ်လိုကျင်းပြောင်းနေတဲ့အခါကျတော့ကုသိုလ်ပုံစံနဲ့တို့လို့မပေါက်ဘူးဗျာ။လုပ်တဲ့လုပ်တဲ့ဟာကိုတိကအားကိုရမယ်။
ကုသိုလ်ပုံစံနဲ့တိုးလို့မပေါက်ဘူးဗျာကျေတဲ့ပုဂ္ဂိုလ်နေတိုင်းပေးတာပဲဒါပေမဲ့ဒါနပုံစံနဲ့တိုးလို့မပေါက်ဘူးဗျာအဲ့တကမိသားစုတွေနေရတဲ့ကျွေးတဲ့ကျွေးတပေးတဲ့ပေးနေတာပဲဒါပေမဲ့စိတ်ကမငြိမ်တော့အငြိမ်ရတော့ဒါနပုံစံနဲ့တိုးလို့မပေါက်ဘူးဗျာတိုးလို့မပေါက်တော့နောက်ကထုတ်ပြီးတော့ညှိတွားမိတယ်လေဒါနဘုမိသားစုတွေကညတော့စာဝင်နေရဘလို့ကမတက်သလားခုံနေရမကမ်းဘူးခုံနာမြရတာကနဲ့တော်စီမောစီကောင်းပါလေတို့လုံးမပေါက်တာစိတ်မငြိမ်တာဗျာအဓိကတော့တတိလွတ်ပြီးတော့စိတ်မငြိမ်မသက်ဖြစ်နေတာစိတ်တည်းအလေလွတ်နေဖြစ်နေတာဒါကြောင့်ဘေးရသားနဲ့ဒါနာတို့လုံးမပေါက်ဘူးနေ့စဉ်ရှားတောက်တဲ့သီလပုံစံနဲ့တို့လုံးမပေါက်ဘူးသာတောက်တဲ့သမာဓိပုံစံနဲ့တို့လို့လည်းမပေါက်ဘူးသာတောက်တဲ့ဝိပဿနာပုံစံနဲ့လည်းတို့လို့မပေါက်ဘူးစိတ်မငြိမ်တော့ပါစိတ်မငြိမ်တော့ဉာဏ်မပွင့်ဘူးလေဉာဏ်နဲ့ပိတ်နေတယ်အဲအောင်ဘဝနာရွယ်အခွင့်ရှုပ်အချင်းကိုထိန်အပူငြိမ်တွက်ကိန်းအကိုက်ဆိုအရာရာတို့လို့ပေါက်ဖို့ကသတိလိုတဲ့အမာရီလိုတဲ့ပွန်နေတဲ့ဉာဏ်ပညာမျိုးလုံးလိုတဲ့အဲ့ဒီသတိသမားရဉာဏ်သာရှိလို့တော့စိတ်ကတည်ညွတ်လို့တော့ကိုယ်ပိုင်ချင်းနေရပြီပေါ့ဗျာကိုယ်ပိုင်ချင်းတစ်ဆက်ကနေမှမနေပါနဲ့ဗျာကိုယ်ပိုင်ချင်းတမိနဲ့လဲတာမှမဟုတ်ပဲနဲ့အဲအများကြီးဘုရားအောင်တောင်းလို့ရတယ်ကိုယ်ပိုင်ချင်းတဏှာကြီးဆိုတော့မပြောနေတော့အများကြီးရနေတာပေါ့ခန္ဓာကိစ္စလည်းလှလှပါပါပြီးတယ်ဗျာဓမ္မကိစ္စလည်းတင့်တင့်တဲတဲပြည့်စုံတယ်ဗျာတစ်ချက်ကုန်နှစ်ချက်ပြတ်ဗျာဒါလေးလိုက်ဆိုကြမယ်ပစ္စုပ္ပန်တာရောက်စေမှာမံစွာဖို့အတန်ဆုံးလုံးစေတာလုံးစေတာအလုံးမအလုံးမမဇာရေအကြီးဆုံးမမဇာရေဆုံးရောက်စေလုံးစေရောက်စေလုံးစေတတိစွဲတတိစွဲအမြဲတည်းအောင်သုံးအမြဲတည်းအောင်သုံးမတုံမိခမတုံမိခအပူရအပူရဘဝနာ၍အခွင့်ရှုဘဝနာ၍အခွင့်ရှုအချိန်ကိုထိန်အချိန်ကိုထိန်အပူငယ်အပူငယ်တွေ့ကိန်းအကိုက်ဆုံးတွေ့ကိန်းအကိုက်ဆုံးပစ္စုပ္ပန်သာပစ္စုပ္ပန်သာရောက်စေမှာရောက်စေမှာပန်းစွာဖို့အတန်ဆုံးမေတ္တာဖို့အတန်ဆုံးကျော်လောက်စေတာလုံးမအလုံးမပန်းစွာရည်အကြီးဆုံးမေတ္တာရည်အကြီးဆုံးရောက်စေလုံးစေရောက်စေလုံးစေတတိစွဲတတိစွဲအမြဲတည်းအောင်သုံးအမြဲတည်းအောင်သုံးမတုံမိခမတုံမိခအပူရအပူရဘဝနာ၍အခွင့်ရှုဘဝနာ၍ချိန်ကိုထိန်ချိန်ကိုထိန်အပူငိမ့်အပူငိမ့်တွေ့ကိန်းအကိုက်ဆုံးတွေ့ကိန်းအကိုက်ဆုံးသစ္ဆုပန်သာသစ္ဆုပန်သာရောက်စေမှာရောက်စေမှာမံစွာဖို့အတန်ဆုံးမံစွာဖို့အတန်ဆုံးပြုလို့စေတာပြုလို့စေတာအလုံးမှာသာရည်အကြီးဆုံးမေတ္တာရည်အကြီးဆုံးရောက်စေလို့စေရောက်စေလို့စေတတိစွဲတတိစွဲအမြဲတည်းအောင်သုံးအမြဲတည်းအောင်သုံးမတုံမိခမတုံမိခအပူရအပူရဘဝနာ၍
ရွယ်အခွင့်ရှုံးအချိန်ကိုထိန်အပူငိမ့်ွယ်ကိန်းအကိုက်ဆုံးအဲရောက်သရဏလမ္မတိခေအချိန်တွေကရတတ်တယ်လို့အချိန်တွေအများကြီးပဲဗျာသို့တော်လည်းကိုယ်ပိုင်တဲ့အချိန်ကဘလောက်ပါမှာတယ်လေတတိယနေ့ထိမ့်မိသိမ့်မိတဲ့ဉာဏ်နဲ့သုံးမိတဲ့အချိန်သာကိုယ်ပိုင်ဖြစ်မှာပေါ့ညောညောပါသွားတဲ့အချိန်တွေကတော့ကိုယ်ပိုင်ချိန်တည်းမှာပါရမှာမဟုတ်ဘူးအဲ့ဒီအချိန်တွေကိုယ်ပိုင်ဖြစ်စေချင်လို့ရှိရင်စိတ်ထက်တည်ငြိမ်ကိုယ်ပိုင်ချိန်စိတ်ငြိမ်အောင်လုပ်ပေးပါစေငြိမ်ဖို့ကိုအချိန်ပါရဲ့အာဝတ္တိပြခုနာမမေးမလျောမပေါမစတကြွနုကြအပမာရတရားမမေးတာရဲ့မလျောတာရဲ့မပေါတာရဲ့မစတာရဲ့စကားလေးလေးခွန်လေးခွန်လုံးအသေးပဲအပြည့်ပါပါတယ်မမေးဆိုတာကသာသနာ့ကျင့်စဉ်အချုပ်တရားပယံလို့ခေါ်ရတဲ့တတိပါမမေ့တာကတတိပါမလျော့ဆိုတာဝိရိယပြောတာပါဝိရိယမလျော့ရတာပါလေတတိပါနေလို့ပါဝိရိယဆိုတာကအကုသိုလ်နဲ့လည်းရှင်းတာပဲကုသိုလ်နဲ့လည်းရှင်းတာပဲတတိလွတ်နေရဲ့ဝရိယကလောဘပဲရောက်မယ်ဒေါသပဲရောက်မယ်ခိလေသာပဲရောက်မယ်တတိနဲ့တွဲလိုက်တဲ့အတွက်ကြောင့်မလို့တတိကတော့အာကုသနဲ့လုံးဝမဆိုင်ဘူးတတိအတွက်ပါတဲ့ကြောင့်ဝရိယမလျော့မလျော့ဘူးအဲ့လိုမမေ့တဲ့တတိနဲ့မလျော့တဲ့ဝရိယလခုပေါင်းလိုက်တော့စိတ်ကအဆက်မှန်သွားတယ်လောကမှာဟဲမြအစမတဲတော့အများကြီးချက်ထားလဲဘယ်ဟင်းမစားလို့တော့လို့အစင်မပြေဟဲမြအစတဲတော့လည်းတစ်ခွက်တည်းနှစ်ခွက်တည်းနဲ့စားလို့တော့လို့အစင်ပြေလဲရှေးမြအစမတဲတော့လဲအများကြီးတုံးပဲမပါရောကမှတလဲမတသားပြောက်လဲမပြောက်ရှေးမြအစတဲတော့တခါတုံးတခါတုံးနဲ့တိတိတတ္တယောဂတတ္တပြောက်ခင်ပြီးတော့သွားပါတယ်။ဘုရားမလည်းအဲ့လိုပါပဲ။တနေ့ကုန်အချိန်ကြီးရပြီမဲ့စိတ်ကိုအစက်ကမတဲတော့ဒီလာလဲမမေရရပြီပြီဆောင်းဆောင်းလာလာပါပါတနေ့တဲတယ်မရ။သမာဓိရလဲပေါ်လို့မလား။ညာကလဲပွင့်လို့မလား။အစက်မတဲလို့ပါစိတ်ကလေးအစမတဲတာစိတ်အစမတဲတော့စိတ်ရဲ့ငြင်းချမ်းမှုချမ်းသာမှုစွာတိုးတက်မြတ်မားမှုစွာအားတွေလည်းပဲပေါ်မလာပါဘူးစိတ်အစမတဲတာမမေ့တဲ့တတိနဲ့မလျော့တဲ့ဝိရိယပေါင်းလိုက်ရင်စိတ်ကတဟအစတဲသွားတာဗျာအစတဲတော့မပေါ်စေစိတ်တကူပေါ်လာတယ်ဗျာမပေါ်တာသမာဓိပြောတာဒီမှာပြောတဲ့စိတ်ထက်တည်ငြိမ်ကိုယ်ပိုင်ခြင်းဟာသူပြောတာမပေါ်တဲ့သမာဓိကိုပြောတာမပေါ်စသမာဓိစိတ်ကိုငြိမ်လို့ပူလောင်တဲ့စိတ်တွေအေးသွားတယ်ရှုပ်တဲ့စိတ်တွေရှင်းသွားတယ်ညစ်တဲ့စိတ်တွေတန့်ဆင်းပြီးတော့သွားတယ်စိတ်တကိုယ်တက်လာတယ်စိတ်မှာဆောင်အားတကိုယ်အာနိသင်တယ်ပေါ်ပေါက်လို့လာတယ်အစက်တဲသွားလို့ပါမမေ့တဲ့တတိနဲ့မလျော့တဲ့ဝရိယတွက်လိုက်တော့အစက်တဲသွားလို့စိတ်ကလေးကိုငြိမ်သွားတယ်ငြိမ်အေးသွားတယ်တည်ငြိမ်ရင့်ကျက်သွားပါတယ်အဲ့ဒီတည်ငြိမ်တဲ့စိတ်ကလေးကကိုယ်ပိုင်ချင်းကိုပေါ်တော့ပေးပါတယ်ကိုယ်ပိုင်စိတ်လည်းဟုတ်ပါတယ်ကိုယ်ပိုင်စိတ်ဆိုတော့မချုပ်မပြောက်တည်နေတာကိုကိုယ်ပိုင်စိတ်လို့ပြောတာမဟုတ်ပါကိုယ်ပိုင်အလုတ်ကို
စိတ်ကြိုက်စွာအာနိသင်ပေါ်ပြုလို့အထောက်နိုင်ဝင်ရှိတဲ့ကြောင့်မလို့ကိုယ်ပိုင်စိတ်လို့ပြောတာပါလို့လည်းရင်ကိုယ်ပိုင်ရမယ်ကိုယ်ပိုင်စွာအပဲရမယ်စီအစမတည့်တဲ့အခါတနေ့လုံးလုံးအကုစရာဘကုသုံးမပေါ်မလားခုနပြောတယ်ပြီးတော့ပြီးတယ်ဌာနတို့လို့မပေါ့ခန္ဓာကိစ္စဆောင်ရတဲ့တိလလည်းတို့လို့မပေါ့ဓမ္မရီလည်းတို့လို့မပေါ့ဝိပဿနာလည်းတို့လို့မပေါ့ချိန်တော့ကုန်သွားတယ်စာရီတက်မလာပါဘူးကိုယ်ပိုင်ချင်းပြောင်းနေလို့ပါမပေါ်စရဓမ္မရီကကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်ကိုပေါ်ထုတ်ပြတဲ့တရားပါမပေါ်စရဓမ္မရီကြောင့်မလို့မဆဆိုလေပညာလည်းပေါ်လာပါလေမဆပညာမပွင့်ဘူးဆိုရင်ရန်နေရတဲ့ဆာနေရတဲ့ရန်ဆာနေရတဲ့ဇာဝနီလည်းရန်ဆာလုပ်နေရတာပဲဒီထက်မှာပါကုတ္တပါတဲ့ဒီနေ့မှာကိုဇာဝန်ကြီးမဆောင်အပါရီပါတဲ့တော့ဘာမှမသိရရန်ဆာနေရပညာစည်းစည်းပေါ်လာတဲ့အခါရန်လည်းမရရတော့ဘူးဆာလည်းမဆာရတော့ဘူးဟဲ့အဲ့ဒါဝိပဿနာရဲ့အဲ့ဒါနိစ္စနဲ့တွေ့ပြတာဟဲ့အဲ့ဒါဒုက္ခကိုလက်တွေ့ပြနေတာဟဲ့အဲ့ဒါအနတ္တလက်တွေ့ပြနေတာဟဲ့ရှင်းရှင်းလေးသိရှင်းတာလည်းသဘောပေါက်သွားတယ်တရားရဲ့ဘိက္ခာသံဃာအာဖို့မလို့တိဖို့လို့ဒီအသီဝတိကာထတောင်းနေအဲ့ဒီမဆတဲ့အသီပေါ်လာရဲ့စာရည်အများကြီးတက်လာမယ်ဗျမြတ်မလာမယ်ဗျအဲတော့မမေ့တဲ့တတိမလျော့တဲ့ဝိရိယအပေါင်းအဆက်မန္တော့မပေါ်တဲ့သမာဓိဆိုတဲ့စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ခြင်းရလာတယ်ရလာတော့သူကနေတန့်စင်တဲ့စိတ်ကနေပွင့်လင်းတဲ့ပညာကိုပေါ်ပြီးတော့ပေးတာဖြစ်တဲ့ကြောင့်ဝိပဿနာပညာတို့အရှင်မြတ်ပညာပေါ်လာပါတယ်ဗျ။အဲအောင်စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ခြေတတိယအရင်ခံပြီးပေါ်ထွက်ပါတယ်။တတိယဘာနဲ့တူလဲဆိုတော့ဟောမှန်များမှာပြဓာန်နဲ့တူတယ်ပေါ့ဗျာ။ဟောပဲတည်းပဲဟဲ့လေမြင်နေရတယ်မှန်ရာမထဲဘူးဆိုရင်ယနာရေကိုကတ်ကြည့်စားကတ်ကြည့်တာတော့လောလောကလေးပဲမြင်ရတယ်ပြပြတတမမြင်ရဘူးပြတာမပါတဲ့အတွက်ပြတာမထဲတဲ့အတွက်ဟောဘက်ဒီပဲဟန်လည်းမြင်နေရတယ်မှန်သားမှာပြတာမထဲတော့ကတ်ကြည့်တာတော့လောလောကလေးပဲမြင်ရတယ်ပြပြတတလုံးဝမမြင်ရဘူးစိတ်ထဲမှာသတိပြရမထဲဘူးဆိုတဲ့ဒီတိုင်းပဲ။လက်စင်ဗုဒ္ဓမျက်စိလိုလိုမြင်နေရတာပဲ။ဒါဒါနာဖြစ်နေတဲ့ဟဲ့။ဒါတိလဟဲ့။ဒါဝိယဝိစဟဲ့။ဒါကသမာဓိဟဲ့။ဒါကဝိပဿနာဟဲ့။ဒါမှအာအကိုရဆုံးကုသိုလ်ဟဲ့လို့ဘာမှမသိရဘူးဗျ။သတိပြရမထဲလို့မန္တမှာတပတ်ပတ်ကနေပြီးတော့ပြန်သာထဲလဲမယ်ဆိုရင်ပြန်သာမထဲတဲ့ဘက်ကကြည်ပါမျက်နှာကြီးပြတ်တတ်တတ်မြင်ရပါတယ်ဗျာမျက်နှာမှာရှိတဲ့မဲမဲလေးတွေမွင့်ညင်းပေါင်းလေးတွေကစအကုန်မြင်ရပါတယ်ဗျာတပတ်ကပြန်သာထဲလဲပြန်သာမထဲတဲ့ဘက်ကကြည်ရင်မျက်နှာကြီးပြတ်ပြတ်တတ်တတ်ရှင်းရှင်းလင်းလင်းပေါ်လာပါတယ်ဗျာစိတ်ထဲမှာသတိပြရားလေးထွက်လာမယ်ဆိုရင်လည်းပဲရှင်းရှင်းလင်းလင်းလေးအတိပွင့်ပေတဲ့သတိကြောင့်မလို့ဉာဏ်ပညာအတိညာလေးပွင့်လင်းလာတယ်ဗျသတိပြရားလေးထွက်လာလို့ရှင်ဉာဏ်ပွင့်တယ်ဗျစိတ်အမှားတန်တည်တဲ့အတိစိတ်တွေပေါ်တယ်ဗျအယံပြဓာမပမန္တမကောင်းစွာအရင်မထင်ကြမန္တမနှစ်ဖက်လုံးတစ်ဖက်မှာတစ်ဖက်မှာမှပြဓာမထဲဘူးဆိုရင်တော့အရင်မထင်ပါဘူးလှုပ်လှုပ်လေးပဲမြင်ရပါတယ်ပြဓာမပ
ားသားမှာကောင်းစွာအရေးမထင်ကြတတိမပါစိတ်ထဲမှာမန္တာမတိယတတိယထင်လွတ်နေလို့ရှိရဲ့သစ္စာမပြောနိုင်အောင်တော့ရာအောက်တန်းစားပြည့်တဲ့တရားတွေတောင်းပါဘာမှတိကုန်မရတတိမပါစိတ်ထဲမှာမန္တာမတိယပြရာရှိလျာမန္တတွင်ပေါ်လွယ်ရိတ်ထင်ရှားလာတဖက်ဖက်ကပြရာတက်လိုက်ပြရာတောက်လိုက်ရင်ပြရာမတောက်တဲ့ဖက်ကချည်ရင်ပြက်ပြက်သားသားအရေးမြင်ရတဲ့တတိရှိလျင်စိတ်ထဲတွင်အမြင်ပြက်သားလာရုပ်ဆိုရလေရုပ်ပြက်ပြက်သားသားသိတယ်နာမ်ဆိုနာမ်ပြက်ပြက်သားသားသိတယ်အနိစ္စဆိုအနိစ္စရှင်းတင်းတင်းရှားရှားချင်းသိဝင်ရတယ်အစနေတဲ့ဒုက္ခဒုက္ခလို့ကောင်းကောင်းသဘောပေါက်နားလဲသိချင်တာလဲဝင်ရတယ်။နတ္တနတ္တလို့ကောင်းကောင်းသဘောပေါက်နားလဲသွားတယ်။အရှိတမ်းသိဝင်ရသွားတယ်။အဲယောပြန်လာတဲ့လင်မန်သားတွင်အမြင်ပြတ်သားလာတတိရှိလင်စိတ်ထဲတွင်အမြင်ပြတ်သားလာပြန်လာတဲ့လင်ပြန်လာရှိလင်မန်သားတွင်ပေါ်လာရိတ်ထင်ရှားလာတတိရှိလင်စိတ်ထဲတွင်အမြင်ပြတ်သားလားကာယရှိတယ်လည်းပြတ်ပြတ်သားသားသိတယ်ခန္ဓာရှိတယ်လည်းပြတ်ပြတ်သားသားသိတယ်အဲတော့တတိယစိတ်ကလေးငြိမ့်တော့ကိုယ်ပိုင်စိတ်ကလေးဖြစ်အောင်လုပ်ပေးတယ်ကိုယ်ပိုင်ခြင်းလေးတွေဖြစ်အောင်သူဖော်ထုတ်ပေးတယ်အတိတ်လည်းပြတ်ပြတ်သားသားပေါ်ပြောင်းပေါ်အောင်ဖော်ထုတ်ပေးတယ်စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ချင်းကိုယ်အိမ်ထဲမှာယူထားရကိုယ်အိမ်ဆိုတာကပထမတော့စိတ်နှလုံးအိမ်ကိုပြောတာပါဗျာစိတ်နှလုံးအိမ်ထဲမှာငြိမ်နေတဲ့စိတ်ကလေးတည်းတာနော်ငြိမ်နေတဲ့စိတ်ကလေးတည်းတာဓမ္မမောရှင်သခိုးတွေသိမြားနေတယ်နော်ခိတိသာချင်းသခိုးတွေသိမြားနေတယ်တခိုးလက်ကပါပါသွားရင်ဘုရားသောနာသံပတိခေကြီးကကိုယ်နဲ့လွဲချော်သွားမယ်လွဲချော်တဲ့အချိန်တွေများသွားမယ်ဆောင်းအားတွေဆုံးရှုံးသွားမယ်အဲတော့ကိုယ်ပိုင်ရှင်လေးတွေရမှကိုယ်ပိုင်စိတ်ကလေးတွေရမှဟဲ့ဓမ္မစာရနိဗ္ဗာန်ရောက်ချောင်းဟဲ့ဓမ္မချက်တာတန်သီလသမားကြီးပညာဟဲ့ဓမ္မချက်တာတန်သီလဘာဝနာဟဲ့ဟဲ့မိသားစုတွေကြွေးတာတန်သီလဘာဝနာဟဲ့နဲ့ဒီအရောမှာမြင်လေးရှင်းကနေရှင်းကနေသိရှင်းလာလဲသဘောပေါက်ခံရတယ်အရာရာတို့လို့ပေါက်တယ်ပေါ့ဗျာတို့လို့ပေါက်သွားတယ်စာအရေးရှင်းတင်းချာချာပြက်ပြက်စားစားတိတိချာချာပြေပြေဝါဝရအောင်ယူနိုင်တယ်ဗျာလဲလဲလဲလိုက်ဆိုရမယ်ဗျာပြရာမပါပြရာမပါမန္တမာမန္တကောင်းစွာအရေးမထင်ကြ။ကောင်းစွာအရေးမထင်ကြ။တတိမပ။တတိမပ။စိတ်ထဲမှာ။စိတ်ထဲမှာ။မန္တမတိယ။မန္တမတိယ။ကြာရှိလျင်။ကြာရှိလျင်။မန္တတွင်။မန္တတွင်။ပေါ်လွယ်ရိတ်ထင်ရှားလာ။ပေါ်လွယ်ရိတ်ရှားလာ။တတိရှိလျင်။တတိစိတ်แท้ด้วยสิทธิ์แท้ด้วยอเมนปัสสัลละสิทธิ์แท้ด้วยสิทธัตติญญ์สิทธัตติญญ์โกไบฉิโกไบฉิโกเองแท้มาอยู่ทายาโกเองแท้มาอยู่ทายาปรามะปะปรามะปะมันตัมมาปรามะปะก็ได้ยิ่งมาเทียนจะတတိမပါတိမပါစိတ်ထဲမှာစိတ်ထဲမှာမန္တမတိယမန္တမတိယကြာရှိလျင်ကြာရှိလျင်မန္တတွင်မန္တတွင်ပေါ်လွယ်ရိတ်ထင်ရှားလာပေါ်လွယ်ရိတ်ထင်ရှားလာတတိရှိလျင်တတိရှိလျင်စိတ်ထဲတွင်စိတ်ထဲအမြင်ပြတ်သားလားအမြင်ပြတ်သားလားစ
ိတ်ဓာတ်တည်ငြိမ်စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ခြင်းကိုယ်ပိုင်ခြင်းကိုယ်အိမ်ထဲမှာယူထားရကိုယ်အိမ်ထဲမှာယူထားရသာမပါမန္တမကောင်းစွာရိပ်မတင်ကြကောင်းစွာရိပ်မတင်ကြသတိမပါသတိမပါစိတ်ထဲမှာစိတ်ထဲမှာမန္တမတိယမန္တမတိယဒရာရှိလျင်ဒရာရှိလျင်မန္တတွင်မန္တတွင်ပေါ်လွှဲရိပ်ထင်ရှာလပေါ်လွှဲရိပ်ထင်ရှာသတ္တိရှိလျင်သတိစိတ်တည်းတွင်အမြင်ပြတ်သလားမမြင်ပြတ်သလားစိတ်ဓာတ်တည်ငြိမ်စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ခြင်းကိုယ်ပိုင်ခြင်းကိုယ်ထမယူထားရကိုယ်ထမယူထားရဘုရားမတော်စိတ်နှလုံးအိမ်စရအိမ်ထဲမှာညင်းတဲ့စိတ်ကလေးယူထားပါနောက်တော့လေးကျင့်နေများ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 လာတော့အနေတဲ့အိမ်ထဲမှာလည်းပဲချက်ရင်ပြုတ်ရင်လည်းစိတ်ညင်ညင်လေးနဲ့ချက်ပြုတ်တတ်တယ်စိတ်ညင်ညင်လေးနဲ့ရှိတဲ့ကြောတတ်တယ်စိတ်ညင်ညင်လေးနဲ့စားတဲ့တောက်တတ်တယ်ကိုယ်ရင်တကလုပ်တယ်ခန္ဓာကိစ္စနဲ့ဓမ္မကိစ္စတွဲတွဲပြီးတော့ဆောင်ရလိမ့်ပါပါလာတဲ့ခန္ဓာကိစ္စပြီးသွားတာနဲ့ဓမ္မကိစ္စလှလပါပါတင့်တင့်တဲ့တဲ့ပြီးဆုံးလာတဲ့ခန္ဓာကိစ္စလည်းပြီးတယ်ဓမ္မကိစ္စလည်းပြီးဆုံးတယ်အချင်းတည်းသိမကုန်ဘူးပေါ့ခန္ဓာကိစ္စလည်းလှလပါပါပြီးတယ်ပြီးတော့ဓမ္မကိစ္စလည်းတင့်တင့်တဲ့တဲ့နဲ့ချက်ချဝါးဝါးနဲ့ပြီးဆုံးတယ်ချက်ရံပြောရံနဲ့နိဗ္ဗာန်အချောင်းတရားကောင်းတွေပါတယ်တို့လာမယ်လေဆောင်းအားရရလာမယ်အိမ်ထဲမှာနေရင်လည်းပဲဆောင်းအားရရအောင်ယူတတ်လာမယ်ဟောဘုရားလက်ထက်ကထေရိကာဆိုတဲ့အိမ်ရှင်မသူကတရားလည်းမကြမကြနာတယ်နေရင်လည်းတရားလုံးအိမ်ထဲမှာပဲလောက်တယ်အိမ်ထဲမှာမဖြစ်မနေလောက်တယ်စိတ်တည်ညောင်းလဲထူလက်ကျင်တယ်ညံပွက်အောင်လဲထူကျွသားတယ်စိတ်ညောင်းလက်ကျန်တော့စိတ်တွေရှုပ်ရှက်ခံမနေတော့ပါဘူးရှင်ကနေစိုက်ကနေရှင်ကနေစိုက်ကနေတပည့်ရင်ဒါလုံးမယ်ဒါလုံးနေစဉ်ဒါရရမယ်တပည့်တဲ့နေဒီလုံးလုံးမယ်ဒီလုံးလုံးရင်ဒါလေးရရမယ်စိတ်ထဲမှာရှုပ်ရှက်ခံဝါစနာကျဲမနေတော့ဘူးလေရှင်ရှင်လေးရတော့ခန္ဓာကိစ္စရှင်းရှင်းလေးလုံးလာတော့ဓမ္မကိစ္စတွဲပါလာတော့တာဗျာစိတ်တည်ငြိမ်လာတဲ့အခါကျတော့တည်ငြိမ်သောစိတ်သည်အောက်ကတီလာကိုလည်းလုံးကြောင်းအောင်ထိမ့်သိမ့်ပြည့်တယ်အထက်ကဝိပဿနာပညာလို့လို့အဆင့်မြင့်ပညာကိုလည်းပေါ်ပေါ်ထုတ်ပြည့်တယ်တနည်းတော့အသေးလေးလေးထဲရောက်ရင်လာပြီလေးကျန်လေးများလာပြီဆိုတော့ဘိဘောချောင်းထဲမှာဟန်ချက်တက်ရှေဝဇာဟေဝဓမ္မကြီးတွေထက်ထက်တဲ့နာတွေထက်ဘိဘောဘုတ်တန်အောင်ပါမိတို့ရှင်တန်တော်စုပွက်ကျက်လာအစံတဲ့ပြင်သားတဲ့ဟင်ဒီရဲ့ရွက်တဲ့လက်လက်ဆက်ဆက်တဲ့စုပွက်နေတဲ့ဟေဝထဲထက်လိုက်တော့ညကျသွားရဲ့ရေပုတ္တမိပုတ္တံကြောင့်လန်းဆန်းလက်ဆက်တဲ့အင်းတဲ့ရတဲ့ညကကျသွားရဲ့လောက်တာတော့ဟန်ချက်တဲ့လို့လုပ်တဲ့ဒါပေမဲ့တော့ကဓမ္မကိစ္စပါလာတယ်လေဟဲ့ပမာလည်းမခင်မြဲပါလားခုနကလန်းလန်းဆန်းဆန်းလက်လက်ဆက်ဆက်ကြီးစံရေပုတ္တမိပုတ္တံကြောင့်ညကျသွားပြီအော်ဘာမှလည်းမခံမြဲပါလားအနိစ္စအနိစ္စအနိစ္စခန္ဓာကိစ္စလည်းပြီးတယ်ဓမ္မကိစ္စလည်း
ဥပဒနာတည်လဲရှင်းရှင်းလေးပြဆောင်လာတယ်။နေစာနေစာနေစာမနောအိမ်တိုင်းမြင်နေကြအောင်နေပါပဲဒါတွေဟာတတိသမားကြီးကောင်းတဲ့ပုဂ္ဂိုလ်ဟာညံပွက်လာပေါ့ဗျာ။အဲ့ဒီရေဘုရားမိဘုရားကြောင့်ရင်တည်ရွက်တဲ့လလဆဆလလဆဆပါနေညို့ကျက်သွားတော့တသက်ရထားပြီးတော့ကိုယ်ခန္ဓာပြညံလှဲ့ပြီးကိုယ်ပဒနာဆက်ရှုလိုက်တယ်။အခန္ဓာလည်းပါထုလေရဲ့ဆရာမိကတဟုံဟုတ်တင်္ခါရမိကတဟုံဟုတ်ဘယ်ချိန်မှမရပါဘူးရဲ့တဟုံဟုတ်တဟုံဟုတ်တောက်လောင်ပြီးပြောင်းလဲနေတဲ့ခန္ဓာကြီးပါပဲလားခန္ဓာညာဆိုင်ဖြစ်ဖြစ်ယုံနာနေဖြစ်ဖြစ်ဖြစ်မြအောင်ရှုပွားများတယ်ဟဲ့ဒီဟဲ့ဘယ်ကိုရှုတဲ့အာယုံလေးရအရှိန်ရသွားတော့ခန္ဓာညာဆိုင်ပွားတော့လေအနိစ္စရှင်းရှင်းကြီးသဘောပေါက်တယ်ဗျာရင်ဆဲတဲ့ဒုက္ခသဘောနဲ့ရှင်းရှင်းသဘောပေါက်တယ်ဗျာအလွန်လိုက်တဲ့နတ်တော်သဘောနဲ့ရှင်းရှင်းသဘောပေါက်တယ်ဗျာအဲလိုရှုလိုက်တာဝိပဿနာဉာဏ်နဲ့ယဉ်ရှင်းပြတော့ပါသတ္တပံဖြစ်သွားတယ်တဲ့နိဗ္ဗာန်တက်ပြီးတော့မြတ်မပြောလိုက်တယ်ဆက်ပြီးတော့သက္ကရာဂါမဆက်ဖြစ်သွားတယ်ဆက်ပြီးတော့နာဂမဆက်ဖြစ်သွားတယ်သတ္တပံသက္ကရာဂအနာဂမိဖို့ကြောင့်လည်းချက်ပြုတ်တာချက်ပြုတ်တာစိတ်ထတိငိမ့်ကိုပိုင်ချိန်ကိုင်တမ်းမှာယူထားရစိတ်ထတိငိမ့်ကိုပိုင်ချိန်ကိုင်တမ်းမှာယူထားလိုက်သူရတဲ့မေဖို့ကအိမ်ထဲမှာရတာပါပဲဗျမိဖို့ကြောင့်လည်းရတာပါပဲဗျချက်ရင်ပြုတ်ရင်လည်းအိမ်အလုံးလုံရင်လည်းရတာပါဗျတိတံတရားထိုင်ရနေရတော့မဟုတ်ပါဘူးဗျာခန္ဓာကိစ္စလည်းလှတ်လှပပပြည်တယ်လေဟင်လည်းကြည်တယ်တူချင်းမနုမနဖြစ်ချင်းပါမမရှိတနေ့တည်းလှတ်လှပပကြက်တယ်ခန္ဓာကိစ္စလည်းပြည်တယ်ဓမ္မကိစ္စလည်းဒီဟာတဲ့အဲ့ဒါဝိညာဉ်ရှုလိုက်တာ ਨੇ ကိုယ်ခန္ဓာမှာကျောင်းနာဖြစ်ဖြစ်အိစ္ဆဒုက္ခအနတ္တသဘောဆက်ရှုလိုက်တော့လေပြည့်ပြတ်သားသားသဘောပေါက်သွားတယ်။အင်းချက်ရပါနဲ့ရလာတဲ့ဝိပဿနာဉာဏ်။အသိဉာဏ်နဲ့ရင့်ချက်ပြီးတော့မသုံးပါဖို့သုံးပါတောက်လျှောက်ရသွားတယ်။စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ချိန်ကိုယ်တမယူတာလေသူတို့လိုပုဂ္ဂိုလ်တွေပြောတာဗျ။စိတ်ငြိမ်ရင်တော့အင်းချက်တန်နေပါရောက်ချောင်းတော့ဓမ္မချက်တန်နေပါရောက်ချောင်းနေတော့ပကံစေတန်နေပါရောက်ချောင်းနေတော့သဒ္ဒနတ်နပတိခေအတွက်မှာတေကုသမယနဲ့နဲ့အခါမရှိနေကုသမယနဲ့နဲ့နေရာမရှိသုံးပေတုနဲ့နေနေကုသမယနဲ့လည်းပုဂ္ဂိုလ်မရှိလေးနေစဉ်လောကံဆောင်ရတဲ့ခန္ဓာကိစ္စအလုံးကုသမဖြစ်နေတဲ့ကိစ္စမရှိအာမိမိခန္ဓာကိုယ်ကြီးကောင်းဘုရားသဘင်မရစာခြေပြခြေသက်အထိဝန်တွင်းကကလိဇာတွေအထိကုသမဖြစ်နိုင်တဲ့အစိအပိုင်းလုံးဝမရှိမရှိတာမှလုံးဝကိုမရှိပါဘူးစိတ်တည်ငြိမ်နေတဲ့သဒ္ဒနာအာရှိတဲ့ပုဂ္ဂိုလ်များမှာကိုယ်ခန္ဓာတစ်ခုလုံးကုသမဖြစ်နိုင်တာတစ်ခုမှမပါပါဘူးရဲ့မပါတာမှလုံးဝမပါတာပါဗျာခန္ဓာမှာ32ခုရှိတယ်32ခုပါဘယ်စုပဲပွားပွားသမာဓိရနိုင်တာကြည့်ပဲယုတ်တဘောနံတဘောဖြစ်ဖြစ်တဘောကိုညာနေမြောင်ဆက်ရှုရင်ဝိပဿနာဘာဝနာလည်းတည်နေတည်တယ်ကိုယ်ခန္ဓာမှာရှိတဲ့အစိအပိုင်းတွေဖြစ်နေတာကြည့်ပဲကိုယ်တော့မဖြစ်နေတဲ့အစိအပိုင်းတခုမှမပါဒီလိုကိုယ်တော့ဖြစ်နေတယ်32ခုဆိုတာစပင်းအမွေခြေသက်လက်သက်တွားအရေးအတာအကျော်အယုချင်းစီအညို့နှလုံးအသက်အမြင့်အပြင်းအဆုံးဦးမဦးတဲ့စာတဲ့စာဟောင်းဦးနောက်တဲကျေစလိပီတွေ့ချွေအစီကဲမြေကြီးစီကြီးတွေနတ်အစီချင်းငယ်စသုံးစက်မဆုလို့ကိုယ်တော်မဖြစ်နာတာတခုမှမပါဘူးယာ
ဖြစ်တတ်တဲ့ဉာဏ်ကိုယ်ပိုင်ချင်းရှိတဲ့ပုဂ္ဂိုလ်တို့မှာပညာတိုင်းတတိဝရိယနဲ့စုစည်းပွားရင်တမာရီပါဝနာလလပါပါရနိုင်တဲ့ရုပ်ပရမတ်ပေါ်အောင်ဖော်ပြီးတော့အကြောင်းကျိုးအကြောင်းကြောင့်အကျိုးဖြစ်ပုံနဲ့ယုံနာသာရှိပုံယုံနာလည်းအကြောင်းကြောင့်အကျိုးဖြစ်ပုံအဲ့ဒါတွေကိုသမထနာဉာဏ်နဲ့ဖြစ်ပြမြောက်စု ပါများဝိပဿနာဘာဝနာတင်းတင်းကြပ်ကြပ်ဖြစ်နေတယ်ဗျာအဲ့ကိုယ်ခန္ဓာတည်းမှာကိုယ်မှမဖွဲ့ရခြင်းနဲ့အစိပ်ပိုင်းတရားကုန်ပါနေတာကိုဗျာသာသနာကျေးဇူးလေးဘုဒ္ဓသာသနာကျေးဇူးကိုယ်ရင်တည်းမှာမဖွဲ့ရခြင်းနဲ့အရာဒီကုဏတော်တော့ထေရီကာရောလို့ပေါ့အဲ့ဒါမှာခြေရံပြောရင်မဖွဲ့ရသာလားလေအနာဂတ်တော့ဖြစ်သွားတာလေအနာဂတ်ဖြစ်သွားတော့ ကာမရာဂကင်သွားပြီလေပယ်လိုက်ပြီလေအဲဟိန္ဒမဏီတို့ငါမတော်တော့ပါဘူးလေဒုက္ခဘဝတန်ခွန်တောင်းသာသနာဝင်ပေကုဏီပြုဆက်အားထုတ်တော်ရဟန္တာထေရီမှဖြစ်သွားတယ်လို့ဆိုပါတယ်ဗျသူရတယ်မဲ့ဖို့ကအိန္ဒေကမိဖို့ကြောင့်တည်းမှာရတာပါဗျစိတ်တည်ငြိမ်လို့ရတာပါဗျစိတ်ထတ်တည်ငြိမ်ကိုယ်ပိုင်ချင်း ကိုယ်အင်တဲမှာယူထားလိုက်အင်တဲရရပါဗျာစာရရအောင်ယူရပါလေဗျာအဲတတိပြလာလေးနဲ့ထည့်ထားတော့လေညာလည်းပွတ်တော့ပေါ့ဗျာတကားစိတ်တည်ငြိမ်ပြန်တော့လေပဲလောကမှန်များမှန်များကပြလာထည့်ပြီးသားမှန်ပေါ့ဗျာပြလာထည့်ပြီးသားမှန်မှာ ယူရီပုံနေအညစ်ကြီးတွေပေးချမ်းနေပြန်တော့လေညနာရေးကြည့်လိုက်တော့ပြက်ပြက်သက်သက်မမြင်ရဘူးဗျဒါလို့လို့ပါပဲစိတ်ကလေးသမာဓိရအောင်တင်းညအောင်တန်းစင်အောင်လုံးမထားပြန်တော့လေရုပ်လို့ပြောလို့သာပြောတယ်နားသာကြားလိုက်တဲ့ညနေမမြင်နားစရဲစကားလုံးလေး အသံသာကြားလိုက်တဲ့ညနေမြောင်မချိနိုင်ဖြစ်ဖြစ်နာပါလို့သာအသံကြားလိုက်တဲ့ညနေကမမြင်အနိစ္စနာပါလို့သာအသံကြားလိုက်တဲ့ညမျက်စိနဲ့မမြင်စိတ်ကမစိတ်စင်ကြမှုမရှိတဲ့အတွက်မမြင်တာပါဗျဒါပြောလို့ပါပဲစိတ်မချိလေရ မတန့်စင်လို့ရှိရင်လည်းခန္ဓာရှိတယ်မြင်ကွင်းမရပါဘူးဒါနဆိုတာလည်းမြင်အောင်မချိနိုင်ပါဘူးမိသားစုတွေချိလိုက်တယ်ဖြိလိုက်တယ်ကျွေးတော်ကျွေးတယ်ဒါနပေါအောင်မတွန်းနိုင်ပါဘူးမစင်ကြလို့အားရောက်မှန်သားမစင်မချိလည်းမထင်အရင်မှမျက်နှာကြီးမထင်ဘူးစိတ်မချိလည်းမတန့်စင်အာမြင်မရှင်းပါခန္ဓာရှိသစ္စာရှိ ဓမ္မရှိတယ်အမှန်အတန်သိွယ်မရဘူးစိတ်မငြိမ့်တော့စိတ်မချိလည်းတော့မန္တာချိလည်းအယိတ်တဲ့အမြင်ပြတ်သားပါမန္တာကကြီးလို့ဘာအညစ်ကြီးမှမရှိဘူးဒီဖုန်လေးပါမှမရှိမန္တာဒီမှာတန်ရှင်းလို့စင်ကြလို့နေမဲ့ဆိုရင်မျက်နှာရဲ့ကြည့်လိုက်ပြပြသားသားမြင်ရတယ် စိတ်တည်ငြိမ်ပြီးအမှန်တည်းအရှိအတိုင်းသာစိတ်တည်ငြိမ်တာမနောညာတပါဗျာဝိပဿနာပညာတို့လိုအရှင်းပြပညာလေးပေါ်အောင်ဖွတ်ထုတ်ဖို့လို့စိတ်ညာအောင်လုပ်ကြရပါဘူးဒါလေးလည်းလဲဆိုကြမယ်ဗျာမန္တမစင်မန္တမစင်မချိလင်မချိလင်မထင်အယိတ်မာမထင်အယိတ်မာ စိတ်မချိလင်စိတ်မချိလင်မတန့်စင်မတန့်စင်အမြင်မရှင်းပါအမြင်မရှင်းပါမန္တချိလင်မန္တချိလင်အယိတ်ထင်အယိတ်ထင်အမြင်ပြတ်သားပါအမြင်ပြတ်သားပါစိတ်တည်ငြိမ်ပြီးစိတ်တည်ငြိမ်ပြီးအမှန်တည်းအမှန်တည်းအရှိအတိုင်းသာအရှိအတိုင်းသာ စေတ္ထတိညေကိုယ်ပိုင်ချင်းကိုယ်ပိုင်ချင်းကိုယ်ထဲမှာယူထားရာကိုယ်ထဲမှာယူထားရာမ
န္တမစေမတ္တမစေမကြည်လေမကြည်လေမထေရိမာမထေရိမာစိတ်မကြည်လေစိတ်မကြည်လေမတန်စေမတန်စေအမြဲမရှင်းပါအမြဲမရှင်းပါမန္တကြည်လေမတ္တကြည်လေအယိတ်ထေအယိတ်အမြဲပြတ်သားပါအမြဲပြတ်သားပါစိတ်တည်ငြိမ်ပြီစိတ်တည်ငြိမ်ပြီအမန္တိအမန္တိအရှိအတိုင်းသာအရှိအတိုင်းသာစိတ်ဓာတ်တည်ငြိမ်စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ချိန်ကိုယ်ပိုင်ချိန်ကိုယ်ရင်ထဲမှာယူထားရကိုယ်ရင်ထဲမှာယူထားရအဲဒါစိတ်တည်ငြိမ်မှုရည်ချီပါလေဗျာသဒ္ဒနာတံပတိခေတ္တမှာကိုယ်ပိုင်ချင်းရဖို့ကတော့အာဟုံသာစောင့်နေမယ်ဆိုရဲအာမလည်းမဟုတ်ပါဘူးတရားကလည်းအာပုံမလို့တိဖို့လို့တိကြောလည်းစိတ်တည်ငြိမ်ဖို့အတိလေးလေးရှိဖို့ပဲတောင်းဆိုနေတာပါစာရီအဲ့ဒါရရှိတို့ပါလာဝါတတိမြေမြကြီးကိုင်းပြီးတော့မှတို့ပါလာအောင်လက်ချက်ပေးကြမှာပေါ့ရအော်နောက်ကမှခွန်အားကောင်းတဲ့ကျွေးနွားများကိုတဏှာကတဏှာမောင်းနေကြတဲ့အခါကျတော့ကျိုးနေဒုက္ခသုံးရတယ်ဗျကျွေးနွားများလဖားဖောက်လဖားကျိုးရှုသေးတယ်ဗျလည်းပင်ကျိုးတစ်ချောင်းရှိလိုက်သေးတယ်ဗျအဲဒီကျိုးမလဲကျိုးရှိရှိတကြောင်ထပ်ချီလာသေးတယ်ဗျလက်စားပြမှာကတုံးနဲ့မောင်းတဲ့လူကဒုက္ခလေးနဲ့ရိုက်ရိုက်တွတ်တွတ်ပြီးတော့မောင်းတယ်ဗျသတ္တလီမောင်းလို့မရနဲ့သတ္တလီရိုက်ပြီးတော့မောင်းတယ်ဗျကျွမ်းသားကလူထက်အားအများကြီးကောင်းပါတယ်ဗျအားတာပါတယ်ဗျညာကြတော့လူကမှမမီတော့ဒုက္ခနာလောကတော့ပေါ့ကျာလောကဒုက္ခနာလုံးနေရတာကခန္ဓာလုံးမှာဘောဒုက္ခကြောက်တာကိုလို့တာမအပြင်ပြောမှာပေါ့ဗျာဒုက္ခကြောက်တယ်ဆိုတာတည်းကျိုးပါလို့ပါဗျာကျိုးပါလို့ဘယ်တော့မှမယုံနိုင်တဲ့အတွက်ကျိုးကိုဘယ်တော့မှအပ္ပန္နနဲ့အတွေ့အကြုံလို့ကျိုးနဲ့ဆက်ရသူလိုက်နေရတာပါကျဆွေးရပါဆိုကျိုးဖြုတ်လိုက်စမ်းပါဗျာကျိုးဖြုတ်လိုက်ရင်ဒုက္ခနဲ့ရိမ်မောင်းစမ်းပါဗျာကျွဲနွားလူခန္ဓာပဲတော့မှမလုပ်ဘူးရကုတရာပြေပါဗျာကျိုးဖြုတ်လိုက်စမ်းပါလက်မကန်ကြတဲ့ကျိုးဖြုတ်လိုက်စမ်းပါဒုက္ခနဲ့တော့ရိုက်ရိုက်ပြီးတော့မောင်းစမ်းပါကုတရာပြေပါပါဗျာကျွဲနွားလူခန္ဓာမလုပ်ပါဘူးဗျာကျောပါလို့ပါဗျာကျောပါလို့ကျွမ်းသွားလူခန္ဓာအကုန်လုံးနေရတယ်ဗျာခွာကောင်းပေမဲ့ညာကလူကိုမမီတော့ညာရှိတဲ့လူခန္ဓာကိုသူအကုန်လုံးပင်နေရပါတယ်ဒါမျိုးလိုပဲပုထုရှင်စိတ်မှာလည်းကိလေသာရှိတယ်လေဗျာကိုယ်စိတ်ကိုဘာဖြစ်လို့မနိုင်တာလဲကိလေသာတွဲတွဲနေလို့မနိုင်တာပေါ့နိုင်ဝဲငါတရားတိုင်းပဲကွဲဆုံးပါတယ်ဆုံးပြတာလေထာနာမှာလို့တော့ရဲလောင်းမှာပဲလောက်ပါတော့မယ်စိတ်ကမနိုင်မြန်တော့တော့ရှုလိုက်ပြန်ရောနောက်တစ်ခါလာပြန်ရောဒီတစ်ခါတော့လုံးတဲ့ဆောင်းမအောင်မလဲနောက်တော့ရဲလောင်းမှာလောက်ပါတော့မယ်ကိလေသာဝင်ဝင်ဖြတ်တာဟိုရအဲတော့ကိလေသာမကင်းသေးတဲ့လူစိတ်လည်းပဲကျုံးနေချီတုံးနေရိုက်ပေးမှပဲသွားပါတယ်ဗျာကျိုးချတာတတိကိုပြောတာပါတတိကျိုးနဲ့အာယုံခြေလမ်းမှာတေချာချီပြီးတော့မှဝရိယဒုက္ခလေးနဲ့နာနာလေးရိုက်ရိုက်ပြီးတော့မောင်းမောင်းပေးမှစိတ်ကကျိုးစားပန်းစားထုတ်ပြီးတော့အရာရောမလုပ်တာဗျာအဲရောခွာအကြီးမကျွဲနွားဆစွာတတဝလိုရာမောင်းလိုကလူထက်ခွန်အားကြီးတဲ့ကျွမ်းသားများကိုလိုရာရောက်မောင်းကျင်တဲ့အခါတဲ့
ခွန်အားကြီးမှကျွဲနွားဆက်စွာတတ်တော်ဝလူရာမောင်းလူကကြောဖြင့်ချီကဒုတ်ပြကရက်ကမောင်းနေကြကြိုနေချီနဖာကြိုချိုလိုက်သေးတယ်လေပင်ကြိုချီလိုက်သေးတယ်အဲ့ဒီကြိုမနောက်တကြိုရှိရှိကြောင့်ထက်ချီလိုက်သေးတယ်ကြိုရှိရှိလကကိုင်တပက်ကတော့ကိုင်လူကမောင်းနေတော့မယုံနာဘူးမောင်းကမောင်းတယ်မောင်းတယ်အတန်းသွားရတာခန္ဓာကုန်လို့ရတယ်ရခွန်အကြီးမကျွန်ဝန်းစားစွာတတ်တော်လိုရာမောင်းလိုကကြောဖြင့်ချီကဒုတ်ပြကရိုက်ကမောင်းနေကြကိလေသာဟုအပူတွဲပြီးမိမိစိတ်ကိုခံလို့တော့ကကြောချီကရိုက်ကမောင်းနေရကိုယ်စိတ်ကလည်းရိုက်မောင်းရတာနော်မရဘူးတဲ့ရိုက်မောင်းရတာကြောချီပြီးတော့တော်နေကိုရိုက်မောင်းရတာကောင်းပြီကျိုးရပါပြောတာလေတတိကံဆွဲစိတ်မှာတွဲမြဲမြဲကြိုချီရစိတ်ကလေးကိုအာယုံပါအာယုံပေါ်မှာတတိကျိုးနေမြဲမြဲကြိုချီရတယ်ဘုရားရှိခိုးဘုရားအာယုံပေါ်မှာချီရတယ်ဘုလိုဝင်လေးအဆုဆိုင်ရင်တွဲလို့အာယုံမှာချီထားရတယ်မေတ္တာပို့ရင်မေတ္တာကအာယုံဘာချွေချီထားရတယ်သူဆိုင်ပြီးတော့ချီရတယ်ဝိပဿနာရှိရင်ယုံနာအာယုံပမာတေချာတတိချုံချီထားရတယ်ကိလေသာဟုအပူတွဲပြီးမိမိစိတ်ကိုခိုင်းလို့တော့ခါကြောချီပါရိုက်ကမောင်းနေရစိတ်မှရှင်တွဲတတိဆွဲမြဲမြဲကြောချီရလောလာကြီးစွာဒုတ်ပြကရိုက်ကမောင်းနေရဟဲ့စိတ်ကလေးဒီမေဝရိယမြင်လားခွာဘေကဘေကမလုံးနေတော့ချမခွာဝရိယတုံနေတင်းတင်းရင်ရင်ရိုက်ရမောင်းဟောမှာအပေပေးဒီခွာတန်တရာပေးဒီခွာကြောက်စရာကြီးဒီနောက်ထပ်အဲ့ဒီတော့မှလိမ့်ကြမခံနိုင်ဘူးခွာမင်းဘောပဲနိုင်အောင်မောင်းရလိမ့်မယ်ဟေးလုံးလကြီးစွာဒုတ်ပြကရိုက်ကမောင်းနေရရက်ကမောင်းနေလိုက်တော့ကျတော့လူရပန်းတဲ့ရောက်မှာပေါ့ဗျာစိတ်တကြံ့ကြံ့ကိုယ်ကိုနိုင်ပန်းတဲ့ရောက်အောင်စွမ်းဆောင်ရပန်းတဲ့ရောက်ပါလေဗျာစိတ်တကြံ့ကြံ့ကိုယ်ကိုနိုင်ပန္နာရောင်မောင်းနိုင်ကြကိုယ်စိတ်ကလေးပန္နာရောင်မောင်းနိုင်တယ်ဒါကြောင့်ကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်ကလေးရဖို့စိတ်ငြိမ်အောင်တော်တော်လေးကျင့်ရပါလေဗျာအလေးအကျင့်တမျိုးကိုလုပ်ရပါလေဗျာစိတ်ငြိမ်နေရင်အချင်းမွေအင်းကိစ္စခန္ဓာကိစ္စလေဖြတ်ခနဲ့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 လုပ်လို့ရတယ်လုတ်တန်းလုတ်တန်းလေခန္ဓာကိစ္စနဲ့ဓမ္မကိစ္စတက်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 ပြီးတော့ပါပါပါလာတယ်ရ။ညာလေးတွေမြင်လာတဲ့အခါဝိပဿနာတည်တယ်ပါ။တက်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 ပြီးတော့ပါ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 လာတယ်ရ။ဆောင်းအားဒီမြတ်စွာဘုရားပေါ်ပါလာကြတယ်။စိတ်တကြံ့ခိုင်ကိုယ်ကိုယ်နိုင်ပန်းတိုင်းရောက်နိုင်ကြ။ပန်းတိုင်းရောက်နိုင်ပါတယ်။စိတ်ဓာတ်တည်ငြိမ်ကိုယ်ပိုင်ချိန်ကိုယ်အိမ်ထဲမှာယူထားရပထမတော့စိတ်နှလုံးအိမ်ထဲမှာစိတ်ကလေးကိုယူထားတာပါနောက်တော့အလေးအကျင့်အတုံရတော့ဘယ်နေရာမဆိုရတယ်ဘယ်နေရာမဆိုအလုံးလုံးလို့ရတယ်ဝိပဿနာနေရာတကရှုလို့ရတယ်ခြေရံပြုံရံလည်းရှုလို့ရတယ်ခုနထေရီကအင်းရှင်မှလို့ခြေရံပြုံရံလည်းရတယ်သွားရံလာရံလည်းရတယ်အလေးချင်းများသွားရံရဲ့ကျင်းရပါနဲ့တစားတစားချက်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 ယူလိုက်တဲ့အခါကျတော့ညာပါချစ်ချစ်လာတာပေါ့ဗျာ။စွာအားဖြင့်မြင်ပါလာတာ။ဒါလေးလည်းလိုက်ဆိုရမယ်ဗျာခွန်အာချီမ။ခွန်အာချီမ။ကျွဲနွားဆွာ။ကျွဲနွားဆွာ။သတ်တော်ဝ။သတ်တော်ဝ။လူရမောင်းလူက။လူရမောင်းလူက။ကျိုးဖြင့်ချီက။ကျိုးဖြင့်
ထုတ်ပြပါ။ထုတ်ပြပါ။အယိတ်ကာမောင်းနေကြ။ယိတ်ကာမောင်းနေကြ။ကိလေသာဟု။ကိလေသာဟု။အပုတွဲပြီ။အပုတွဲပြီ။မိမိစိတ်ကို။မိမိစိတ်ကို။ခိုင်လို့တော့ခါ။ခိုင်လို့တော့ခါ။ကျိုးချီပါ။ကျိုးချီပါ။အယိတ်ကာမောင်းနေရ။ယိတ်ကာတတိရှင်တွေ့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 စိတ်မဆွဲစိတ်မဆွဲမြဲမြဲတို့ချီရမြဲမြဲတို့ချီရလောလာကြီးစွာလောလာကြီးစွာထုတ်ပြကထုတ်ပြကရိုက်ကမောင်းနေရရိုက်ကမောင်းနေရစိတ်တကြံခိုင်စိတ်ကိုယ်ကိုယ်နိုင်ကိုယ်ကိုယ်နိုင်ပန်းတိုင်ရောက်နိုင်ကြပန်းတိုင်ရောက်နိုင်ကြစိတ်ထားကြီးငယ်စိတ်ထားကြီးငယ်ကိုယ်ပိုင်ချိန်ကိုယ်ပိုင်ချိန်ကိုယ်အိမ်ထဲမှာယူထားရကိုယ်အိမ်ထဲမှာယူထားရခွာအားချီမှာခွာအားချီမှာကျွဲ့ဝါစားလွာကျွဲ့ဝါစားလွာတတ်တော်ဝါတတ်တော်ဝါတို့ရမောင်းလူကတို့ရမောင်းလူကကျိုးဖြင့်ချီပါကျိုးဖြင့်ချီပါထုတ်ပြပါထုတ်ပြပါရိုက်ကမောင်းနေကြရိုက်ကမောင်းနေကြကိလေသာဟုကိလေသာဟုအပုတွဲပြီအပုတွဲပြီမိမိစိတ်ကိုမိမိစိတ်ကိုခရုံးလို့တော့ခါโจชีวาโจชีวาไยกขามองเนยไยกขามองเนยตติชินตเวตติชินตเวสิ่งมาสเวสิ่งมาสเวเยเมโจชีวาเยเมโจชีวาลองละจีสวาลองละจีสวาทุบปะวาทุบปะวาไยกขามองเนยစိတ်တကြံခိုင်စိတ်တကြံခိုင်ကိုယ်ကိုနိုင်ကိုယ်ကိုနိုင်ပန်းတိုင်ရောက်နိုင်ကြပန်းတိုင်ရောက်နိုင်ကြစိတ်ထတိငယ်စိတ်ထတိငယ်ကိုယ်ပိုင်ချိန်ကိုယ်ပိုင်ချိန်ကိုယ်အိမ်ထဲမှာယူထားရကိုယ်အိမ်ထဲမှာယူထားရခွာချီမှာခွာချီမှာကျွဲ့ဝါစားစွာတတ်တော်ဝတတ်တော်လူရမောင်းလူကလူရမောင်းလူကကျိုးဖြင့်ချီပါကျိုးဖြင့်ချီပါထုတ်ပြပါထုတ်ပြပါရိုက်ခါမောင်းနေကြရိုက်ခါမောင်းနေကြကိလေသာဟုကိလေသာဟုအပုတွဲပြီအပုတွဲပြီမိမိစိတ်ကိုမိမိအရုံးလို့သောကအရုံးလို့သောကကျိုးချီပါကျိုးချီပါရိုက်ခါမောင်းနေရရိုက်ခါမောင်းနေရသတိရှင်တွေ့သတိရှင်တွေ့စိတ်မဆွဲစိတ်မဆွဲမြဲမြဲကျိုးချီရမြဲမြဲကျိုးချီရလောလာကြီးစွာလောလာကြီးစွာထုတ်ပြပါရက်ခါမောင်းနေရရက်ခါမောင်းနေရစိတ်တကြံခိုင်စိတ်တကြံခိုင်ကိုယ်ကိုနိုင်ကိုယ်ကိုနိုင်ပန်းတိုင်ရောက်နိုင်ကြပန်းတိုင်ရောက်နိုင်ကြစိတ်ထားတည်ငြိမ်စိတ်ထားတည်ငြိမ်ကိုယ်ပိုင်ချိန်ကိုယ်ပိုင်ချိန်ကိုယ်အိမ်ထဲမှာယူထားရကိုယ်အိမ်ထဲမှာယူထားရဘယ်လိုလဲပါအရှင်မဟာကသပမှာတပည့်လေးတယောက်ရှိတယ်ဗျ။ဓမ္မလူတော်မောင်ဖို့လေလို့ခေါ်လို့ရပါတယ်။လူလေလုတ်တက်တဲ့ကြောင့်မောင်ဖို့လေ။ရှင်မဟာကသပရှင်မနေတော့အရှင်မဟာကသပလည်းရှားလက်သင်ပေးပါတယ်။တရားထုတ်ဖို့လည်းသင်ပေးပါတယ်။တရားထုတ်ဖို့နေသင်ပေးတော့တရားထောက်အထုတ်လို့သူအပြင်သမားတွေလောက်တရားထုတ်လို့ရှားနေပါရတယ်လို့ဆိုတယ်
ဆံသမားကြီးတွေရဆံရနေတဲ့မောင်ဖိုးလေးဟာတနေ့တော့ပြောတယ်ဟောသာသူဦးလေးရွှေပတိန်တဲ့ဟောသာတော့အဲဒီမှာဝိတဘာဘာအာယုန်နေမြင်ရမြင်ရတော့ငေါ်လျောနေတဲ့သူရဲ့ကမရာဘာကမင်းဆန္ဒတွေပေါ်လာပြီးတော့ရထားတဲ့ဆန်လျှော့ချစံနေပြောက်ခွဲသွားတယ်စံနေပြောက်ခွဲသွားတော့ထူတော်ဘာမလေးဘလို့လဲလွတ်ထွက်ပြီးတော့အင်ရတီတောင်လူပေါင်းရောက်သွားတယ်အင်ရတော်လည်းစိတ်မနှံလို့လူဖြစ်တာလူဘဝလူဘဝလည်းခရာဆိုတော့ဘယ်လုံးမှလုံးနဲ့တူအောင်မလို့ငေးပြီးငေးရထိုင်ပြီးထိုင်ရတွေ့ပြီးတွေ့ရငေးတည်ချင်းအနိယမတတလလည်းမရှိ။အဲလိုတွေကဒါမျိုးကိုမကြိုက်။ကက်တော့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 ပုံလို့ထွက်တယ်ပြင်းတယ်တော့။အဲဘဝနင်းချလိုက်ပြီ။တမရရေးသွားနေတော့နင်းတော့သွားရတော့ဗောဗျာ။ဦးဇလူထွက်ပေါ်လေ။အဲဘဝရှင်သွားတယ်။အဲဗျာကျုပ်ကိုပစမအရင်မဆက်ကြတော့ဘူးဆိုနေကျုပ်ကလည်းတင်တာလို့ယုံပေါ်ရစိတ်ချောချပြီလေ။ဘာလို့လဲဆိုတော့သူများတွေနဲ့အဖော်တွေနဲ့တွေ့ပြီးတော့မှခိုးတယ်လို့လုံးတည်းဗျာ။ဦးဇင်တို့တက်သခုဖြစ်နေပြီ။ဟောရင်ဝင်ခိုးလိုက်တည်ရင်ဝင်ခိုးလိုက်တခါတည်းရန်ကြသူတယောက်တည်းဝင်ခိုးလိုက်ဇနေတော့ခုတို့ခုတဲ့ပစ္စည်းနဲ့တကွာဖော်လဲဟိုအင်ရှင်တွေကဖမ်းမိကြပါရောဗျာတတိယကပစ္စည်းတွေကဖမ်းပြီးတော့ဘယင်နန်းတော်ခေါ်သွားဘယင်ထံတိုင်တယ်ပေါ့ဘယင်မင်းတရားမတခုဖော်လဲခိုးရပါပစ္စည်းတွေတကွာဖမ်းပြီးကြအောင်ပါရှင်ပြောလဲကဲမောင်မင်းတို့တောင်းရင်ရှိတည်းခေါ်လိုက်တယ်မမေတို့တခုတတဲ့ကံပစ္စည်းတွေကဖမ်းမိခဲ့ပြီဆိုတော့ညင်းစီရလည်းမလို့တော့ဘူးကွာထိုးလည်းစစ်စရာမလို့တော့ဘူးကွာအပြစ်ပေးရမရှိတော့တယ်တခုဆိုတာအလိုလိုက်တော့မဖြစ်ဘူးကွာပွားသွားရင်တန်းပြည့်ရဲ့ဆွညောင်းခလုတ်ကွာအပွားအများခံလို့မဖြစ်ဘူးအစားဖြောက်ပြမှာဖြစ်တယ်ကဲမမေတို့ဟောတဲ့တခုဖို့လဲလက်ပြန်ကြိုးတင်းကြံ့ညောင်းတုတ်ဆန်းကွာတို့ရဲ့မှာလမ်းတန်းလိုက်လဲရှောက်ပြကြစမ်းကွာတို့ရမြင်လို့ရှိရမခွေရအောင်လမ်းတော့အောင်လို့ပြတော့ပါရဲ့လမ်းဒီမှာရှောက်ပြကွာလမ်းဆောင်ရောက်တန်းရောက်တန်းချင်းနဲ့ရက်ကြစမ်းကွာအဲ့တော့လမ်းနဲ့ဆုံသွားပြီဆိုတာတောင်ဘက်တစ်ဘက်ကထုတ်ကားစင်ပေါ်တင်းတချင်းရှုခုတ်ပိုင်တက်စေဆိုရောဥပဇင်လူထွက်ဖို့လေတေရန်ကြသွားရရဲ့ရကနေအနေရောက်သွားရရတာဝန်ရှိသူလည်းဘယင်အမိန်တိုင်းပဲလက်ပြန်ကြိုတင်ပြန်တင်ချန်နေအောင်တုတ်ရိုးရဲလန်းလန်းနဲ့ရှောက်ပြတိုင်းသိပြသားတို့ခမညာသခုဖို့လေသခုဖို့လေခမညာခိုးတခိုးပါခင်ဗျာတခိုးပါခင်ဗျာတို့ရမြင်အောင်ပြတို့ရမြင်လက်ပြီးတော့မခိုးရအောင်ပေါ့လမ်းဆောင်ရောက်ပြီဆိုချပြီးချိန်နေရိုက်ပြီးအော်လိုက်တာအော်လိုက်တာဖို့လေအလိုနဲ့မြို့ထဲမှာလမ်းတန်းလမ်းတိုင်းရှောက်ပြလမ်းဆောင်ရောက်တဲ့ချိန်နဲ့တာရိုက်မနက်ပိုင်းဆိုတော့အရှင်မဟာကသပမထေရကြီးဆံကံကြွားတဲ့အချိန်နဲ့သွားတိုးတိုက်ဆိုင်တဲ့ဗျာ။ရှင်မဟာကသပကရက်တံလက်တစ်ပြက်ပြောအော်သံလက်ဆူဆူဝါဝါ။ဘာမှဖြစ်နေကြပါလိမ့်ဟဲ့။ကြည်တော်မလိုက်တော့။အော်ငါတပည့်ဖိုးလေပြောင်းနေပါရဲ့အောင်းမင်းနေတဲ့စသတော်သေးတန်ကြာနေပါဘောလား။လေတုကံနဲ့သူပေါ်လေလို့မထားပါဘူးဗျာ
ကိုတပည့်အဖို့ပါသနာကျင်တာလုံးလို့တော်ဝင်ရှိသူတွေအနာကျင်ကပ်ပြီးတော့ပြောတယ်ငါတပည့်လို့မပြောပါဘူးတရားတို့ရေဒီတကားလေးကိုရှိထားတဲ့ဒုက္ခတဲ့ချီဒုက္ခတဲ့ကျိုးကိုနည်းနည်းလေးဖြည့်ပြည့်စမ်းမှခွဲတရားပြောတဲ့စကားလေးနားထောင်တောင်းလို့ကျိုးလေးနည်းနည်းလျှော့ပြည့်စမ်းမှဘုရားကြီးကိုလေးစားကြတော့ကျိုးလေးလျှော့ပြည့်ရပါတယ်ဘုရားကြီးရလဲမင်းကွာတရားရီအာထုတ်ပြီးသားရှန်နေရပြီသားရပိတတရားပြန်အားထုတ်နေခန္ဓာလေးပဲမရပါဘာဖြစ်လို့ဒုက္ခကောင်းကောင်းခံရမလဲကွာမရလဲကိုရတဲ့တရားကိုပြန်အားထုတ်လိုက်ပါတော့လားအဲ့တော့ပဲပြောပြီးတော့ပြန်ကျော်သွားတယ်ဟောမှာအာခွေရမဲနေတဲ့အချင်းလေးဖွလဲကအဲ့တော့မထင်တဲ့ချီပြန်ကျော်သွားတော့အချင်းမဆိုင်တော့ဘူးယာစိတ်ထတည်ငြိမ်ကိုယ်ပိုင်ချိဆိုတာကိုသူအသုံးချပါလားဗျာအဲ့ရနဲ့လွတ်တဲ့အချင်းလေးကိုအချင်းလေးကိုယူလိုက်တာအဲ့ရနဲ့လွတ်တဲ့အချင်းလေးကကြာတော့မကြောက်မိနစ်ပိုင်းပဲရှိမှာအဲ့ဒီအချင်းလေးမှာတတိလာဟိတတိအမြန်လာဟိကိုယ့်အကုန်တတိကိုဆွဲယူဝရိယလာကွာဘာလို့ဘေးပဲနေရလဲလာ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 ရချီတယ်ကွာတတိယဝရိယတွဲအာယမမတိသုဆိုင်ရှိကလေးညဲညဲလေးတော့ခတ်ချစ်ချစ်ပွားများလိုက်တယ်ဘာမှမကြောက်ခဏလေးရတော့မိနစ်ပန်းလေးပဲရှိတယ်ရှမ်းပြားရသွားတယ်ဗျာဆရာသမားကြီးစုဆရာသမားကိုတိတ်လေးစားတယ်ခိုးခွေးရမနေတဲ့အချိန်မှာဆရာသမားရောက်လာတော့ဆိုတော့ပူအားရှိသွားတော့ပေါ့အားရှိပြီးတော့မှအဆုံးအမအတွင်းမတင်းလိုက်တာချက်ချင်းကရရနဲ့လွတ်တဲ့အချိန်လေးကိုယူပြီးတော့ချက်ချင်းအာယုံပေါ်တတိဝရိယနဲ့တွဲဆုဆိုင်ပွားများလိုက်တာကဘုရားပြောတဲ့အစစ်ကအဆက်တဲတာဟုတ်ဗျမမေတဲ့တတိယလည်းကောင်းပလျော်တဲ့ဝရိယကလည်းကောင်းဘုရားပြောတဲ့နွားမောင်းတဲ့စကားနဲ့ပြောမယ်ဆိုရင်တတိကျိုးနဲ့စိတ်ကလေးကိုချီဟာအာယုံပေါ်မှာဆုဆိုင်ပြီးတော့ဝရိယတုံးနေနာလာရိုက်ဟာဘောတာတုံးပြီးတော့ချွတ်ချွတ်စားပြလိုက်တာစံပြန်ရသွားတယ်ဗျာစံပြန်ရသွားတော့အထင်မြတ်ကြီးလည်းပြန်ကြွားသွားပြီဆိုတော့တော်ဝင်ရှိသူတွေဖိုးလည်းဝရှိစေခေါ်သွားလမ်းဆောင်ရောက်ရိုက်ပြန်ရောတချင်းမမောတော့ချင်းတော့တော့စံရသွားပြီဗျာအော်တော့ဗျအဲ့ဒါနဲ့လမ်းလဲစီပြီဆိုတော့မြို့ရဲ့တောင်တကားကထုတ်သမထတဲ့ကာရှင်ရှိခေါ်သွားကာရှင်ဘောတင်အဲ့ဒီဘောမထားလိုက်တော့ကာရှင်ဘောတင်ထားလိုက်တော့တောင်တော့ပဲချီတင်ထားလိုက်တော့တချင်းရှုံမလို့လုံနေကြပါ යි ဗျာတချင်းရှုံတတ်ပါလေဘေးရမင်းကကားရှင်ဘောတင်တခြင်းရှုခုတ်ပိုင်တဆေအမိန်တော်ဟောရတခြင်းရှုကြတော့မလို့လုံးနေကြပါပြီရဖိုးလည်းအရှင်နဲ့တေချာကြည့်နေတယ်တခြင်းရှုမလို့လုံးတာကြောက်တဲ့စိတ်လည်းလုံးဝမရှိဘူးဩလည်းမဩကြောက်လည်းမကြောက်ဆံရနေတော့ဟောရအဲ့တော့ကြောက်တဲ့စိတ်မရှိပဲနဲ့တိတိငြိမ်ငြိမ်ကြီးဆူဆူဆက်ဆက်ကြီးနေကြတော့တော်ဝင်ရှိသူတွေကအာဝေါကုန်ရတယ်ဗျာဟာအရင်အရင်လေးကတခြင်းချိုးသတ်တော်မယ်ဆိုရင်ဟောလိုက်ကြတာဟဲ့လိုက်ကြတာတွေကလည်းရုပ်ပြစင်းပြကြီးတယ်ဒီနေ့ဖောလဲကြီးရတယ်တမျိုးပဲဘုရားတော်ကမထေမြတ်ကြီးနဲ့တွေ့ပြီးတော့မထေမြတ်ကြီးရဲ့စကားနားထောင်ပြီးတော့အိမ်မှာတရားလုပ်လို့လောလဲတာအဲ့ဒီပိဂရိယစပြောသူ့မူရကြည်ရတာကြောက်တဲ့အမူရလုံးဝမရှိတော့ပဲဖြစ်နေတယ်အခုလည်းလုံးဝကြောက်တဲ့အမူရမပြဘူးဒေဘေးနဲ့တွေ့တာတောင်မှကြောက်ရမှမသိဘူးဆိုတော့တခုခုတော့သူ့မှာရှိနေလို့ပဲအာပ
ဘယ်မှာတရားထံကြွားသွားသလိုတင်အောင်မှာဖူးဆန်းနေတဲ့ဘင်းကမင်းထုတ်လိုက်ပြီလားဗာတပ်ပါလို့ဒါမဲ့တရားကဆောင်းလျှောက်တာဗျာတရားကကြည်လုံးတော့ကြည်လုံးတော့တရားမေလူဟုတ်ကလားမဟုတ်လားကြည်လုံးတော့တရားကြံသုံးနေတဲ့ပုဂ္ဂိုလ်တော့တရားလို့တရားကြည့်တော့တရားကမပြောပဲပြောသလိုပဲအဲ့လိုဆိုတော့ဘုရားကမတရားပဲဖြစ်နေကြတယ်ရာတိငိမ့်စွာနဲ့မကြောက်မလန့်ကြီးနေတာကြည့်ပြီးတော့အောင်းဩပြီးတော့နန်းတော်ပြေးကြပါရောဗျာရှင်ပြေးကြရောဟဲ့မောင်မင်းတို့ဘာလို့ပြောင်းခဲ့ကြပြေးခဲ့ကြပြီလားမနာပါဗျာဖို့လေတပိတော်တို့တောင်းတကားထုတ်ပြီးတော့တချင်ရှုမလို့ကိုကားစင်ပေါ်တင်ထားပြီဗျာတချင်ရှုဖို့ပြင်းနေတာဒီတန်းကြီးဆိုင်ကြည့်နေတယ်အေးရှိရှိပဲကြည့်နေတယ်ဗျာချုပ်တဲ့အမူရလားလုံးဝမပြဘူးဗျာလုံးဝအော်လည်းမအော်ဘူးဗျာချောင်းလည်းမချောင်းဗျာအေးရှိရှိပဲနေတယ်ဗျာဒါပဲလို့ဆက်လုပ်ရမလဲဗျာအေးခွာတီဗီနဲ့တွေ့တာပဲမကြောက်ဘူးဆိုတော့လေကဲကဲကဲမတတ်နဲ့မတတ်လို့လည်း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 တရားနော်တရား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 ကျင့်သူကိုတရားကပြန်ဆောင်တယ်ဆိုတာအဲ့ဒါပေါ့အဲ့ဒါပေါ့ဒါဆိုဘုရားထာလည်းသွားလျှောက်ကြဘုရားရှင်ကလည်းကြောင်းတော့ကနေပြီးတော့ကားရှင်ပေါ်မှာအဲ့ဒီလဲလျောင်းနေတယ်ဖို့လက်ထာတရားလှမ်းပြီးတော့ဟောတယ်ဗျာအာဆရာသမားစကားနားထောင်တာဘုရားတောင်းချီးမြှင့်တော်မူပါလားဗျာဆရာသမားစကားနားထောင်လိုက်တာဗျာမန္တော်ကျောင်းတော်ကလမ်းပြီးတော့သစ္စာတရားဟောလိုက်တော့ဖိုးလိုက်ရလဲအာယုံဆိုင်ပြတရားနားလိုက်တာတရားဟောတဲ့တရားလည်းပြီးရောဟောသောတာပန်ဖြစ်သွားရောဗျာသောတာပန်ဖြစ်သွားရောဗျာတော်ဝင်ရှိသူလည်းပြန်လာပြီးတော့ကျိုးရည်ဖြစ်ကဲမပေါ်လေသွားတော့ဝိညာဉ်မင်းကမင်းကိုလွှတ်မင်းရတော့သွားတော့သွားတော့ဖိုးလိုက်ရလဲစံတကောရပြီဆိုတော့ကောင်းကင်ကပြန်ဘုရားရှင်ကြောင်းတော်သွားတော်တာဗျာအဲ့ဆိုဘုရားတရားချင်းနော်ဘာဗျာပြီးတော့တဏှာသွားပြန်တရားချင်းနော်ဘာဗျာဘုရားရှင်ကလည်းတစ္ဆာလေးပါတရားဆက်ဟောသဂရကအနာကဟောရရဟန္တာဖြစ်သွားတယ်ဗျာဖို့လေရဟန္တာဖြစ်သွားတယ်စိတ်တတ်တဲ့ကိုယ်ပိုင်ချင်တော့ခဏလေးချက်ချင်းအချင်းပါလိခဏလေးရဟန္တာဖြစ်သွားပြီ။ရှင်ဘေကဖိုးလေကိုတေးရန်ပေးတယ်။တကယ်တော့ဖိုးလေကမသေးဗျ။ဖိုးလေကဆရာသမားအဆောင်မကိုလေးစားမြန်လို့ဆိုနေတရားကိုကျင့်သုံးပြီးတော့မှတမာရီဝိပဿနာရီဖြစ်ပေါ်ကျွဇာမတရားနဲ့ကိလေသာဟောပြန်ရှင်းပြီကိလေသာသေရန်ပေးလိုက်တယ်ဗျာရှင်ဘုရားကဖိုးလေကိုသေရန်ပေးတယ်ဖိုးလေကမတရားနဲ့ကိုကိလေသာသေရန်ပေးလိုက်တယ်တကယ်တီတော့ဖိုးလေကမသေးကိလေသာတွေသေပြီးတော့ဖိုးလေရဟန္တာဖြစ်သွားတယ်တဲ့ဗျာရဟန္တာဖြစ်တော့ရဟန္တာပြန်ပြုတ်လဲရပြီပေါ့ဗျာတရားပေါ့ဗျာစိတ်ထတည်ကိုပိုင်ချင်